မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာလူတည်နေပြီးတော့အရန်အသုံးဝင်တဲ့ mail ကိုအသုံးပြုပြီးတော့ level sticker ပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကိုယ့်ရဲ့ရုံးနေမှာပဲဖြစ်ဖြစ်ဒီ company တွေမှာပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့ဒီရုံးမှာဝန်ထမ်းဦးရေအယောက်50ရှိတယ်အယောက်100ရှိတယ်အဲ့ဒီဝန်ထမ်းဦးရေတွေအလိုက်ကျွန်တော်တို့တယောက်ချင်းစီပြန်ပြီးတော့မှ level sticker design လေးတွေပြန်ထုတ်ရမယ့်အခါမျိုးမှာဆိုရင်တယောက်ချင်းစီအတွက်ကျွန်တော်တို့လိုက်ပြီးတော့မှပြုလုပ်ပေးနေရမယ်ဆိုရင်ကျွန်တော်တို့အတွက်အချိန်တွေရမ်းကြာနိုင်တယ်ပေါ့နော်ဒါကိုကျွန်တော်တို့ကကိုယ့်ရဲ့ဒီလုပ်ငန်းထဲမှာဝန်ထမ်းဦးရေအယောက်50ရှိတယ်100ရှိတယ်ရှိသမျှဦးရေတွေအားလုံးကိုကျွန်တော်တို့ Excel ထဲမှာအခုလိုမျိုးလေးကျွန်တော်တို့ဆွဲထားလိုက်မယ်ပေါ့နော်ဒီလိုမျိုးလေးဆွဲထားပြီးတော့မှကျွန်တော်တို့ Microsoft Word ထဲမှာ level sticker တယောက်ချင်းပြန်ပြီးတော့မှပြုလုပ်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ mail ကိုအသုံးပြုပြီးတော့အလွယ်တကူပဲ level sticker အနေနဲ့ကျွန်တော်တို့ဖန်တီးလို့ရပါတယ်ဒီရဲ့နီလန်လေးကိုသင်ပြပေးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့ Excel ထဲမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ကိုဒီ level sticker အနေနဲ့ထုတ်ချင်တဲ့စာလေးတွေကိုတော့အရင်ဆုံး Excel ထဲမှာ table လေးတစ်ခုအနေနဲ့ကျွန်တော်တို့တိဆောက်ပြီးတော့မှ file လေးကိုတင်ခဲ့လိုက်ပါတော့အဲ့တော့ကျွန်တော်ကတော့ဒီရဲ့ file လေးကို employee data ဆိုပြီးတော့မှပြုလုပ်ပြီးတော့မှ file လေးကိုကျွန်တော်တင်ထားလိုက်တယ်တင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Microsoft Word program လေးကျွန်တော်တို့ဖွင့်လိုက်ပါတယ်အဲ့တော့ Microsoft Word ထဲမှာကျွန်တော်တို့ level sticker design ပြုလုပ်ချင်တာဖြစ်တဲ့အတွက်ပုံမှန်ဆိုရင်တော့တယောက်ချင်းအတွက်ကျွန်တော်တို့ဒီဇာတ်ကွက်လေးတွေဆွဲပြီးတော့မှတယောက်ချင်းစီကိုကျွန်တော်တို့လိုက်ပြီးတော့ပြုလုပ်ပေးနေရမယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းမှာကဝန်ထမ်းဦးရေ9ဦး10ဦးလောက်ပဲရှိရဆိုရင်တော့ကျွန်တော်တို့အတွက်လောက်ရတာကမြန်ဆန်ပေမဲ့ကျွန်တော်တို့ဒီ company ကြီးတွေမှာဆိုရင်တော့ကျွန်တော်တို့ဒီရဲ့တယောက်ချင်းစီလိုက်လုပ်ဖို့ဆိုတာကျွန်တော်တို့အဆင်မပြေဘူးပေါ့နော်ဝန်ထမ်းဦးရေများတယ်ထုတ်ရမယ့်ဦးရေတွေများလာတာနဲ့အမျှကျွန်တော်တို့အတွက်အချိန်တွေရမ်းကြာနိုင်တယ်ဒါကြောင့်ကျွန်တော်တို့ကအချိန်ကိုလည်းအလဟတမဖြစ်အောင် mail လေးကိုအသုံးပြုပြီးတော့မှ level sticker လေးတွေဝန်ထမ်းဦးရေတယောက်ချင်းစီတိုင်းကိုတစ်ပြိုင်တည်းပြုလုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုအသုံးပြုဖို့အတွက် Microsoft Word ထဲမှာကျွန်တော်တို့ mail ဆိုတဲ့ tab လေးကျွန်တော်တို့ပါလာတာကိုတွေ့ရပါတယ်အဲ့တော့ဒီရဲ့ mail လေးဆိုတဲ့ထဲမှာကျွန်တော်တို့ဘာတွေ့ရလဲဆိုရင် step mail map ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်အဲ့ဒီ step mail map ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့မှဒီမှာကျွန်တော်တို့ဒီထဲမှာ level ဆိုတာလေးတွေ့ရပါတယ်အဲ့တော့ဒီရဲ့ level ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်အဲ့တော့ level ဆိုတဲ့ထဲကိုဝင်လိုက်လို့ဆိုရင်သူကဘယ်လိုပုံစံအနေနဲ့လုပ်ချင်တာလဲကျွန်တော်တို့ဒီမှာပြုလုပ်လို့ရတဲ့ပုံစံလေးတွေအများကြီးရွေးချပေးထားပါတယ်တကယ်လို့ကိုကဒီထဲကပုံစံလေးတွေမကြိုက်ဘူးဆိုရင်တော့ new level ဆိုတဲ့နေရာကနေပြီးတော့သွားလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာက30 per page ဆိုတာလေးကို30 per page ဆိုတာလေးကိုရွေးလိုက်ပါမယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဒီရဲ့စာရွက်ထဲမှာ level sticker လေးအခု30ပြုလုပ်ချင်တာဖြစ်တဲ့အတွက်အယောက်30စာအတွက် level sticker လေးတွေပြုလုပ်ချင်တာဖြစ်တဲ့အတွက်30 per page ဆိုတာလေးကိုရွေးပြီးတော့မှ okay ဆိုတာလေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့ mail လေးဆိုတဲ့တက်ထဲမှာ /recipient ဆိုတဲ့နေရာလေးရှိပါတယ်အဲ့တော့ဒီရဲ့ထဲကိုကျွန်တော်တို့ဝင်ပြီးတော့မှ UNACT list ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်ဘာကြောင့်ကျွန်တော်တို့ဒီနေရာလေးမှာ UNACT list ဆိုတာလေးကိုနှိပ်ပေးရလဲဆိုရင်ကျွန်တော်တို့ Excel ထဲမှာဝန်ထမ်းဦးရေတွေရှိသလောက်ကို Excel နဲ့ file လေးနဲ့ကျွန်တော်တို့တိစောက်ခဲ့တာဖြစ်တဲ့အတွက်ဒီနေရာလေးမှာ UNACT list ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရတာဖြစ်ပါတယ်အဲ့တော့နှိပ်ပြီးသွားပြီဆိုရင်တော့ document ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ကိုသိမ်းထားတဲ့ Excel file လေးရှိတဲ့နေရာကိုသွားပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာက document တွေကနေပြီးတော့ employee data ဆိုတဲ့ Excel file နာမည်လေးနဲ့သိမ်းထားခဲ့တာဖြစ်တဲ့အတွက်ဒီကောင်လေးကိုရွေးပြီးတော့မှ open ဆိုတာလေးနှိပ်လိုက်ပါမယ်ပြီးရင်တော့ Excel ထဲမှာရေးထားခဲ့တဲ့ sheet တွေအများကြီးရေးထားတယ်ဆိုရင်ဘယ် sheet ကိုအသုံးပြုမှာလဲဆိုပြီးတော့မေးပါတယ်ကျွန်တော်ကတော့ဒီမှာက sheet 1ထဲမှာပဲရေးထားတာဖြစ်တဲ့အတွက် sheet လေးတစ်ခုပဲပေါ်တယ် okay ဆိုတာလေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ဒီရဲ့စာရွက်ထဲမှာ level sticker လေးအနေနဲ့ကျွန်တော်တို့30ဝင်လာတယ်ပေါ့နော်အဲ့တော့ဒီရဲ့30ထဲမှာကိုထည့်ချင်တဲ့ design လေးတွေကိုထည့်ချင်တဲ့စာလေးတွေထည့်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ဒီမှာ step map fee ဆိုတဲ့နေရာ insert map fee ဆိုတဲ့နေရာလေးရှိပါတယ်ဒီနေရာလေးကို click တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ Excel ထဲမှာရေးထားခဲ့တဲ့ name တွေ position တွေ mobile phone number တွေပေါ့နော်ဒါတွေကိုကျွန်တော်တို့ချိန်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့က name ကိုအရင်ဆုံးလုပ်မယ်ပြီးရင် enter လေးခောက်ပြီးတော့မှ insert map fee ဆိုတဲ့နေရာလေးဝင်ပြီးတော့ position ဆိုတာလေးလုပ်ပါမယ် enter လေးခောက်ပြီးတော့ဒီထဲကိုဆက်ဝင်ပြီးတော့ mobile ဆိုတာလေးလုပ်ပါတယ်အားလုံးပြီးသွားပြီဆိုရင်တော့ဒီမှာဒါကြီးအကုန်လုံးကို select all လေးပေးလိုက်ပါမယ် select all ပေးပြီးသွားပြီဆိုရင်တော့ home tab ထဲကနေပြီးတော့မှကျွန်တော်တို့ line spacing ချိန်တဲ့နေရာလေးကိုဝင်ပြီးတော့
remove space before ဆိုတာလေးကျွန်တော်တို့တစ်ချက်နှိပ်ပေးမယ်ပြီးရင်တော့နောက်ထပ်ဒီထဲကနေပြီးတော့ဒါလေးကိုတစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက်ပါမယ်နှိပ်ပြီးတော့ပြီဆိုရင်တော့ဒီကောင်လေးတွေကိုစာတွေကိုအလဲစင်တာချိန်ဖို့ရာအတွက်ကျွန်တော်တို့ layout ဆိုတဲ့တက်ထဲကိုဝင်ပြီးတော့မှအလဲစင်တာလေးကိုကျွန်တော်တို့ချိန်ပေးလိုက်ပါမယ်ချိန်ပြီးသွားပြီဆိုရင်တော့နောက်ထပ်ဒီရဲ့ level sticker လေးတွေမှာကျွန်တော်တို့ဘေးပေါင်လေးတွေခတ်ချင်တာဖြစ်တဲ့အတွက်အပေါ်မှာ table design ဆိုတဲ့တက်လေးတိုးလာပါတယ်အဲ့ဒီ table design ဆိုတဲ့ထဲကနေပြီးတော့ border ဆိုတဲ့နေရာမှာ all border လေးကိုကျွန်တော်တို့ခတ်ကြည့်လိုက်တယ်ဆိုရင်တော့အခုလိုမျိုးပုံစံလေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်ဒီလိုမျိုးလေးဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ Excel file မှာချိန်ဆက်ထားတဲ့ဝန်ထမ်းဥယျာဉ်တွေအားလုံးကိုဒီရဲ့ level sticker အနေနဲ့အားလုံးကိုတပြိုင်တည်းရောက်စေချင်တာဖြစ်တဲ့အတွက် mailing ဆိုတဲ့တက်ထဲကိုပြန်ဝင်ပေးပါဝင်ပြီးသွားပြီဆိုရင်တော့ update level ဆိုတာလေးကိုကလစ်တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ Excel ထဲမှာပြုလုပ်ထားတဲ့ name တွေ position တွေ mobile တွေကဒီထဲမှာကျွန်တော်တို့တဦးတစ်ယောက်ချင်းစီအတွက်တပြိုင်တည်းဝင်သွားမှာဖြစ်ပါတယ်ဒါလေးအလုံးရသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့finish ဆိုတာလေးလုပ်ပေးမယ်ဒီထဲကနေပြီးတော့ active individual document ဆိုတာလေးကိုရွေးမယ် all ဆိုတာလေးကိုဆက်လက်ပေးပြီးတော့ okay နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ Excel ထဲမှာပြုလုပ်ထားတဲ့ဝန်ထမ်းဥယျာဉ်တယောက်ချင်းစီတိုင်းရဲ့ data အချက်အလက်တွေကို Microsoft Word ထဲမှာ mailing ကိုအသုံးပြုပြီးတော့အခုလိုမျိုး level sticker လေးတွေကျွန်တော်တို့ပြုလုပ်သွားပြီဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဝန်ဒီ company မှာဝန်ထမ်းဥယျာဉ်အယောက်100ပဲရှိရှိအယောက်1000ပဲရှိရှိဒီနည်းလမ်းကိုအသုံးပြုပြီးတော့မှတယောက်ချင်းစီတိုင်းကိုလိုက်ပြီးတော့ကျွန်တော်တို့ level sticker ပြုလုပ်ပေးနေစေရမလို့ mailing ကိုအသုံးပြုပြီးတော့အခုလိုမျိုးတပြိုင်တည်းပြုလုပ်လိုက်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်အရင်အကျိုးရှိလောက်မယ်လို့ထင်တယ်ကိုကိုရိုင်းလက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အဲ့တော့ကိုကိုရိုင်းလေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုရိုင်းလေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် mail လေးကိုအသုံးပြုပြီးတော့အခုလိုမျိုး level sticker လေးတွေပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ